ဒီသတင်းပဲအားကစားကဏ္ဍမှာတော့ဥရောပဖလားဘလုံးပြိုင်ပွဲအတွက်ပြင်ဆင်နေကြတဲ့အကြောင်းတွေနဲ့ကမ္ဘာပေါ်လုံးအသင်းနဲ့ပတ်သက်တဲ့သတင်းတွေကိုကိုရန်နိုင်ကစူးစီးတင်ပြပါလိမ့်မယ်ရှင်ယူရို2020ဥရောပဖလားဘောလုံးပွဲတွေကျင်းပဖို့အခုဆိုရင်သတင်းပတ်3ပတ်လောက်ပဲလိုပါတော့တယ်ဒါကြောင့်ယူရိုပြိုင်ပွဲအတွက်အသင်းတွေပြင်ဆင်လာနေကြသလိုအချို့တွေလည်းပြိုင်ပွဲနဲ့လွှဲချော်သွားတာတွေရှိလာနေပါတယ် The squad of the Red Devils for the Euros 2020 are Thibaut Courtois, Belgian winger Euro ပွဲအတွက်လူ26ယောက်စီးရင်ကိုနီးပြ Roberto Martinez ကတန်းလာနေကပဲထုတ်ပြန်လိုက်ပါတယ် Hazard, De Bruyne, Lukaku စတဲ့အသင်းရဲ့နာမည်ကြီးတွေအကုန်လုံးလိုလိုပါဝင်လာခဲ့ပြီးတော့ဒီထဲမှာဒဏ်ရာကနေပြန်တက်တာလာနေတဲ့ Dortmund ကွင်းလယ်လူ Witzel လည်းပါဝင်လာတာကိုတွေ့ရပါတယ်ဒါပြင်နောက်ထပ်17ယောက်ကိုတော့ပနာမလက်ရွေးစင်အဖြစ်နဲ့ရွေးချယ်ထားတယ်လို့မာတီနက်စ်ကပြောပါရဲလွန်ခဲ့တဲ့3နှစ်အတွင်းကမ္ဘာအဆင့်တစ်ဖြစ်ရပ်တည်ခဲ့တဲ့ဘယ်ဂျီယံအသင်းဟာကစားသမားကောင်းတွေအများပြားပါဝင်တာကြောင့်ဒီနေ့မှဘူဆွဲဖို့ရည်ပန်းစားနေတဲ့အသင်းတွေကတသင်းလေးဖြစ်ပါရယ်ခင်ဗျာတချိန်တည်းမှာပဲယူရိုပွဲနဲ့လွဲချော်တဲ့သူတွေလည်းရှိလာနေပါရယ်ဆွီဒင်တိုက်စမူးစ်လာတန်အီဘရာဟီမိုဗစ်ချာဒူးတန်ရာကြောင့်ယူရိုပြိုင်ပွဲနဲ့လွဲချော်သွားခဲ့ပြီဖြစ်ပါရယ်အစ်ဒလီက AC မီလန်အသင်းမှာကစားနေတဲ့ Ibrahimovic ဟာပြီးခဲ့တဲ့ Juventus နဲ့ပွဲမှာဒဏ်ရာရသွားတာကြောင့်မပါနိုင်တော့ဘူးလို့ Sweden နီးပြ Jan Andersson ကစနေနေ့ကပြောပါရယ် Ibrahimovic ဟာ Sweden အသင်းကနေနားယူခဲ့တာ9နှစ်လောက်ကြာပြီးတဲ့နောက်အသင်းအတွက်တကြောပြန်ကစားဖို့လုပ်နေတာဖြစ်ပြီးတော့အခုတော့ဒဏ်ရာကြောင့်ပါနိုင်တော့မှာမဟုတ်ပါဘူး Ibrahimovic လိုပဲ Euro ပွဲနဲ့လွှဲချော်သွားတဲ့သူနောက်တစ်ယောက်ကတော့ Barcelona အသင်းမှာကစားနေတဲ့ Germany ကိုသမားဒတ်စတဂန်ဖြစ်ပါတယ်ဒတ်စတဂန်ဟာဒီနေ့ဘောလုံးရာသီမှာဘာစလိုနာနဲ့ကစားရင်ဒူတန်ယာရရှိခဲ့တာဖြစ်ပြီးတော့ဒီဒူတန်ယာကိုဒီလအကုန်မှာခွဲစိတ်မှာဖြစ်တာကြောင့်ယူရိုပွဲမှာပါဝင်နိုင်တော့မှာမဟုတ်ဘူးလို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေပြောထားပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ခုကတော့အီလီနီးပြရောဘာတိုမန်ချီနီဟာအီတလီအသင်းနဲ့နောက်ထပ်၄နှစ်စာချုပ်တန်တန်ထပ်တိုးလိုက်ပါတယ်ပထမဆုံးကတော့မန်ချီနီဟာ2022ကမ္ဘာဖလားဘောလုံးပွဲအထိပဲစာချုပ်ချုပ်ထားတာဖြစ်ပြီးတော့အခုလိုတက်တန်းတိုးလိုက်တဲ့အတွက်သူဟာ2026ကမ္ဘာဖလားအထိအီတလီအသင်းကိုနီးပြဖြစ်နဲ့ဆက်ပြီးတော့ကင်တွယ်သွားမှာဖြစ်ပါတယ်ခင်ဗျာမန်ချီနီကတက်တန်းတိုးလိုက်ပြီမဲ့လဲရီယယ်မက်ဒရစ်နီးပြဇီဒန်းကတော့အသင်းကနေထွက်တော့မယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေပါတယ်ဒါမဲ့ဇီဒန်ကတော့သူအသင်းကထွက်မယ်ဆိုတာနဲ့ပတ်သက်ပြီးတော့အသင်းသားတွေကိုပြောစရာမရှိကြောင်းအခုလိုအသင်းတို့အရေးကြီးဆုံးအချိန်မှာသူထွက်မယ်ကြောင်းကိုဘာလို့ပြောရမှာလဲဆိုပြီးတော့သူမပြောဘူးလို့ညှင်းဆိုထားပါတယ်ဇီဒန်နေရာမှာအရင်ယူဗန်တက်စ်နီးပြဟောင်းအလဂရီနဲ့အစားထိုးမယ်လို့သတင်းတွေထွက်ပေါ်နေပြီးတော့ရီယယ်အသင်းရဲ့ကံတွင်ကစားသမားဟောင်းရာအူဂွန်ဇာလက်စ်လည်းဖြစ်လာနိုင်တယ်ဆိုပြီးတော့ခံမှန်းနေကြပါတယ်ခင်ဗျာပြီးခဲ့တဲ့စနေနေ့ကတော့ FA Player Final ကိုလန်ဒန်မှာကစားခဲ့ကြပါတယ်အစင်လာတိုင်းပဲလန်ဒန်မြို့ကဝမ်ဘလေးကွင်းကြီးမှာစနေနေ့ကဘောလုခဲ့ကြတာပါဒီနေ့ဖိုင်နယ်ကိုတက်လာတဲ့နှစ်သင်းကတော့ Chelsea နဲ့ Leicester City တို့ပါနှစ်သင်းလုံးဂိုးသင်းခွင့်နဲ့ရခဲ့ကြပြီးမဲ့ဂိုးသင်းမသေးကြတာရယ်ဂိုးသမားတွေကာကွယ်သွားတာတွေကြောင့်ပထမပိုင်းမှာဂိုးမရှိသေးဖြစ်ခဲ့သလိုဒုတိယပိုင်းမှာလည်းတော်တော်နဲ့ဂိုးမရခဲ့ပါဘူးဒါမဲ့68မိနစ်မှာတော့ Leicester က Belgian ကွင်းလယ်လူ Tielemans ကpenalty area ပြင်ဘက်ကနေကန်သွင်းခဲ့လို့ Leicester အသင်းဂိုးစရသွားပါတယ်ပွဲပြီးကနေမှတော့ Chelsea ပဲနောက်ခံလို့ Chelsea ကတကူးပြန်ချေပခဲ့ပါတယ်ဒါပေမဲ့ VAR ကလူကျွန်တယ်လို့ဆုံးဖြတ်ခဲ့တာကြောင့်ဂိုးမရပဲနောက်ဆုံးမှ Leicester ကတကူးကိုမရှိနဲ့နိုင်ပြီးတော့ FA Player Champion ဖြစ်သွားပါတယ် Chelsea ကိုနိုင်ပြီး FA Player Champion ဖြစ်လိုက်တဲ့အပေါ်မှာ Leicester နီးပြ Brendan Rodgers ကတော့ Yeah, it's an amazing feeling obviously when you can give something to people thatကျွန်တော်တို့အရင်ကတခါမှမရခဲ့ဘူးတဲ့အရာတစ်ခုကိုကျွန်တော်တို့ပရိသတ်တွေအတွက်ယူပေးနိုင်တဲ့ဒီခံစားမှုကတော့ဘာနဲ့မှမတူပါဘူးအသင်းထဲမှာရောအသင်းအပြင်မှာရောလက်စတာမြို့တစ်မြို့လုံးကလူတိုင်းအတွက်တော့ဒါကအောင်မြင်မှုပါတကယ်ကိုလုံးဝထူးခြားပါတယ်ကျွန်တော်တို့အခုဒီအောင်မြင်မှုကိုကြိုက်ပါတယ်ဒါပေမဲ့ခင်ဗျားပြောသလိုပဲကျွန်တော်တို့မှာလုံးစရာတွေရှိပါတယ်တင်နစ်တရင်းနေပတ်မှာတော့အီတလီနိုင်ငံရောမမြို့မှာကျင်းပတဲ့ရောမအိုပန်တင်နစ်ပြိုင်ပွဲမှာတော့စပိန်နိုင်ငံသားရာဖယ်လ်နဒာအနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်။အမျိုးသားတူးချင်းဖိုင်နယ်ကိုတနင်္ဂနွေနေ့ကကစားခဲ့ကြပြီးတော့ဖိုင်နယ်မှာတော့နဒာနဲ့ကမ္ဘာအဆင့်တဲ့ဂျိုကိုဗစ်တို့ပိုလူခဲ့ကြတာပါ။ပထမပွဲမှာတော့အကျိန်းနဲ့ကစားပြီးနဒာကခွန်ကားနဲ့နိုင်ပါတယ်။
ဒါပေမဲ့ဒုတိယပွဲမှာတော့ဂျိုကိုဗစ်က6တက်နဲ့ပြန်နိုင်ခဲ့လို့တပွဲစီတည်ဖြစ်နေတာကြောင့်နောက်ဆုံးပွဲဆက်ကစားတာမှာနဒါလ်က6-3နဲ့နိုင်ပြီးတော့နောက်ဆုံးမှာချန်ပီယံဖြစ်သွားပါတယ်။နဒါလ်ကတော့သူဒီပြိုင်ပွဲမှာကောင်းကောင်းကစားနိုင်ခဲ့ပြီးတော့မြေဆီကွင်းမှာသူ့ရဲ့လက်ကလည်းပုံမှန်ဖြစ်လာနေပြီးပိုကောင်းလာနေကြောင်းအခုလိုဒီပွဲနိုင်လိုက်တဲ့အတွက်အယံဝန်းသားတယ်လို့ပွဲပြီးမှပြောပါတယ်။ဒါဟာနဒါလ်အတွက်တော့ရောမအိုပင်ကို10ချိန်မြောက်ပိုဆွဲတာလည်းဖြစ်ပါတယ်။နဒါဟာဒီပွဲမှာတော့ပြီးခဲ့တဲ့မက်ဒရစ်အိုပင်တုန်းကရှုံးထားတဲ့ဇဗရက်ကိုပြန်နိုင်ခဲ့သလိုဂျိုကိုဗစ်ကိုလည်းနိုင်လိုက်တာကြောင့်လာမယ့်30ရက်နေ့မှာစတင်မဲ့ပြင်သစ်အိုပင်ကို14ချိန်မြောက်ဘူဆွဲမယ်လို့တစ်ပေးခံနေရတယ်ဆိုတာပြောကြရတဲ့ပဲဒီသတင်းပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါရစေဗျာ။